안녕하세요.아로매민글라가.김에주마가주마레진비메토픽1가자라고반례서로시요.디키.디키야반례 အာ listening ပါလေအကြိမ်ဘယ်လောက်လဲ60မြောက်เนาะစာမေးပွဲအကြိမ်60မြောက်ကမေးခွန်းအောင်၄ချက်မှာဖြစ်ပါလေအရှင်းမှာလဲကျမတို့အာ listening နံပါတ်1ကနေပြီးတော့နံပါတ်30အထိလေ့ကျင့်ပြီးသားဖြစ်ပါလေဒီနေ့ကတော့နံပါတ်1ကနေနံပါတ်40အထိပေါ့7 1 2 3 4ဆိုတော့၄ပုဒ်ကိုပဲလေ့ကျင့်ပြီးသားမှာဖြစ်ပါလေအဲ့လိုမျိုးဖြည်းဖြည်းဖြည်းနဲ့တွားလုရှင်เนาะအနံအောင်ရောက်လာမှာဖြစ်ပါရောက်လာမှာပဲဖြစ်ပါလေအားဆိုလို့ရှင်အရင်အရှင်းအတိုင်းမဲအရင်ဥဆုံးကိုပါတာကိုအာ17နဲ့အာ17ကိုပါအရင်လာထောင်းလိုက်မှာเนาะ17 7နဲ့ဘိုကီဆိုတော့ဥပမာဟိုပဲအရင်နားထောင်ပြီးတော့မေခွန်းဖြေမယ်ပြီးလို့ရှင်အဲ့နှစ်ခုကိုကျမကပြန်ပြီးတော့ရှင်းပြပေးမယ်ပြီးလို့ရှင်7နှစ်ကနေ73ခီကိုဗတာကိုနားထောင်ပြီးတော့ဖြေကြည့်မယ်အဲ့အဲ့နောက်မှာတော့ထပ်ပြီးတော့7နှစ်ကနေ73ခီဟာကိုပြန်လဲပြီးတော့ကျမနဲ့တူတူအဖြေတိုက်ပြီးတော့ရှင်းပြပေးတာမှာဖြစ်ပါတယ်ဒီလိုပုံစံလေးနဲ့ဆက်သွားမယ်เนาะ Okay အဲ့ဆိုရင်နားထောင်ပြီးတော့ကိုယ့်အောဖြေကြည့်အောင်เนาะ다음은무엇에대해 말하고 있습니까? 보기와 같이 알맞은 것을 고르십시오. 보기 몇 살이에요? 스무 살이에요. 다시 들으십시오. 몇 살이에요? 스무 살이에요. 정답은 1번입니다. 11번. 방이 몇 개예요? 두 개예요. 다시 들으십시오. 방이 몇 개예요? 두 개예요. 나사미다이 몰라 음, 뼈만 리고라 뼈나 인가 말로 좀려 말해 수로 가져래. 네? 아빠 위아스로 생, 또 아빠로 교 다음은 다음은 무엇에 대해 말하고 있습니까? 아, 다음은 아빠로가 무엇에 대해 비 말하고 있습니까? 뼈니 ဘောကြီးက같이ဥ번말로မျိုး알마쯤것을아이더아페만ို့ဗောလေ고로십시요쥐바ဆိုပြီးပြောတာဖြစ်ပါတယ်아이더보기보기ဆိုပြီးတော့သူတို့봐ပြောရလဲဆိုတော့ခါကပြောတဲ့မြောစရီယောအတက်ဘလောက်လဲလို့မေးပါတယ်နာပြောင်းဖြေတယ်စူးမှုစရီယောဆိုပြီးတော့ပြောင်းဖြေတယ်เนาะအဲ့တော့တို့ကအများဒီလွယ်တဲ့မေးခွန်းလေးတွေအများလားနှစ်ခေါက်နှစ်ခေါက်စီဖပြပေးတယ်เนาะမြောစရီယော အသက်ဘယ်လောက်လဲ smooth 사디예요ဆိုပြီးတော့ပြန်ပြည့်ထားတယ်အဲ့တော့묘사디예요ဆိုရကြပါလေအသက်ကိုຈັດထားမှာနော်အသက်ဘယ်လောက်လဲအဲ့တော့ကိုကဘ து 우့ကိုပဲမေမေကိုရီးယားလိုအသက်ဘယ်လောက်လဲမေးရင်묘사디예요အသက်ဘယ်လောက်လဲမေးရင်묘사디예요ဆိုပြီးတော့မေးလို့ရှိရင်ရတယ်အဲ့မှာကိုက20 30 30 30ပြန်ပြည့်လို့ရတယ်အဲ့တော့ smooth 사디예요20사리예요 나세바ဆိုပြီးရဖြေတယ်အဲ့တော့အတတ်မေးတဲ့အတတ်ကိုဖြေတယ်ဆိုတဲ့ခါကျတော့ဗားနဲ့ပတ်သက်ပြီးပြောနေတာလေအတတ်နဲ့ပတ်သက်ပြီးပြောနေတာပေါ့နော်အဲ့တော့နံပါတ်1ပေးထားတဲ့အဖြေလေးရပါလေ나이나이ဆိုတာအတတ်ကိုပြောပါတယ်အဲ့တော့ဖြေမှန်လေးရပါလေနံပါတ်1ဖြစ်ပါတယ်နံပါတ်2ကကျတော့ဗားလဲဆိုတော့손물손물ကကျတော့ဗားလဲလတ်ဆောင်ကိုပြောတာဖြစ်ပါတယ်လတ်ဆောင် 1> number 1 jo e jo e ဆိုတ so ာစနေတနင်္ဂနွေတနင်္လာအဲ့ဒီနေ့ကိုပြောတာเนาะနေ့နဲ့ပတ်တိုင်းပြောနေတာဆိုပဲပြောတယ်အတော့ဒါအဖြစ်မှမဟုတ်ဘူး number 2주소주소ကဗာလဲလိပ်စာအင်္ဂလိပ်စာတို့ဗာလိပ်စာတို့ကိုပြောတာเนาะလိပ်စာအဲ့တော့အဖြစ်မှလေးอ่ะ ఫో เกရဲ့အဖြစ်မှ number 1 तू อ่ะဘယ်လိုပြောတော့လဲဆိုတော့창답음1번ဆိုပြတာပြောတာမှားနေမှာเนาะအဲ့တော့အဖြစ်မှက창답ဆိုတာကအဖြစ်မှအဲ့1번ဆိုတာじゃเนาะ number 1လို့ပြောပါတယ်โอเค number 1ကို နမစတိက <as> ိုလည်းနားထောင်ပြီတော့ဖြည့်ခဲ့တယ်မဟုတ်လားဟုတ်ပါပြီဗာပြောလဲဆိုတော့ဘာငိမြော့ကဲရေယိုဆိုတော့ပြီးတယ်ဒူကဲရေယိုဆိုတော့ပြန်ပြည့်သွားတယ်เนาะဘာငိမြော့ကဲရေအခန်းကဘယ်နှခန်းလဲဘန်းစွာအခန်းလေမြော့ကဲဆိုရင်မြော့ဆိုတာဘဲ penna penna บ่เลยเกยยอบณะคันအခါဆိုတော့တော်ဘณะคัน less ဖြစ်သွားတယ်နံပါတ်อ่าပြီးတော့ပြန်ဖြည့်တာทูเกยยอနှက်คันပါအခါဘณะคันပါလဲလို့មើលတဲ့ ᱛᱟᱵᱚ ບໍ່လေနှက်คันပါတယ်ဆိုပြီးတော့အဲ့တော့အဲ့ဆိုရင်ဘာນະပတ်သက်ပြီးတော့ပြောနေတာဖြင့်တာမလဲအိမ်တို့ဘာလို့ဖြစ်နေမှာဗောနော်အဲ့တော့နံပါတ်1ໄປထားတဲ့ဖြင့်လေ呀 ill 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 က잖아ဗာလေ aloud aloud ကိုပြောတာနံပါတ်2က zip zip ကဗာလေ aim အဲ့ဆိုအဖြစ်မှန်လေ呀បាဖြင့်မလဲ

영화를 좋아해요. 민수 씨는요? 저는 운동을 좋아해요. 다시 들으십시오. 저는 영화를 좋아해요. 민수 씨는요? 저는 운동을 좋아해요. 13번. 여기 일요일에 쉬어요? 아니요, 저희는 월요일에 쉽니다. 다시 들으십시오. 여기 일요일에 쉬어요? 아니요, 저희는 월요일에 쉽니다. 14번 민수 씨는 계속 서울에 살았어요? 네, 저는 서울에서 태어났어요. 다시 들으십시오. 민수 씨는

민수 씨는요. 서로 미래. 저는 쩌마 가로 영화를 여신고 좋아해요. 자 이제 민수 씨는요. 민수요. 민수 앞에 필해. 저는 운동을 좋아해요. 저너 가로 운동 아, 아가사로와라고 좋아해요. 짜인했다대. 아이너 띠어가지 여신자 이제 띠어가 아가사고짜이대 술에 가자로. 드론나이바 과장 변이 아래. 와드나 짜인했다요. 변이자라고. 나. 아이 너? 빼사다피를 지지 않아 맛트 취미. 치미소와မြန်မ okay, okay, ာလိ um ုဝါသနာဖြစ်တတ်ကြကြမို့လို့နံပါတ်2ရဲ့အဖြေကဘာဖြစ်မလဲ?နံပါတ်7ဖြစ်ပါတယ်။ Okay နံပါတ်1이름이름가자봐လဲ။나메나메ဖြစ်ပါတယ်။နော်။နံပါတ်3움시움시က봐လဲ။အစားအစား။နံပါတ်4장소장소와봐လဲ။နေရာကိုပြောတာဖြစ်ပါတယ်။အဲ့တော့နံပါတ်2ရဲ့အဖြေမှားတာကဘာလဲ?နံပါတ်7ဖြစ်ပါတယ်။အဖြေမှန်တယ်မဟုတ်လားတိုက်ကြည့်တာ။ เอาป่ะพ oh, okay, so, yeah, yeah. am. ี่โอเคอ่ะそうイン73をさっぱมา73はじゃあ73ってคู่は満用ねレマたやまเนาะレマたんよ。ナンバーかかじゃろヨギอีดุอีเดシュヨヨヨギすらディーディーがディーまぽねディー няя とびょちゃんだぽ。とうは参焼尿ねるとてね。ディー няя はかて。อีดุอีเด。てにวะにねぽね。シュヨヨペいらそうにみた。あろなやんぴえ。アニオジョイヌウォリョイレ 쉬미다.아이러해에조이서자점마로가러조이는점마로가러월요일에월요일에가자봐래.뜨네라니마쉬미다뻬다바소브로.뜨네그네네못배요.뜨네나니뻬대서가자.뻬야는빠따삐로보여니다라너.아이러아피뻬타다하리지야오.넘버1위치.위치소라네야로케이션보여진다.로케이션네야는빠따이보여니다마호바우.넘버 2. 휴일.휴일은가바래.뻬야

계속 사다 서울에 소마 살았어요. 아, 너, 보호, 네 개달라. 아저 이인가래가 네 개달라서 더뭐 뭐래? 너 사다 이인가래가 네 개달라래. 나, 뺨피래. 네, 오케 저는 서울에서 태어났어요. ဟုတ so so ်ကဲ့လေကျွန်တော်는저너가တော့서울에서소마태어났어요뭐얘기해라봐소마모이다라고ပြော다봐လေအဲ့တော့ကျွန်တော်가소마모이다봐서그자러အဲ့တော့바나빠တတ်ပြီးပြောတာလေ모얘면네빠တတ်ပြီးပြောနေကြတာပေါ့เนาะဟုတ်ပါပြီအဲ့ဆိုရင်နံပါတ်1ပေးထားတဲ့အဖြေလေးက건강건강건강하자봐လေ짜마이요ပြောတာဒါ짜마이네ပတ်သက်ပြီးပြောနေတာမဟုတ်ပါနံပါတ်2직업직업까자러어룩အ gain 어룩အ gain 네ပတ်သက်ပြီးပြောနေတာလည်းမဟုတ်ပါနံပါတ်3고향 ကိုဟျံကပါလဲမွေးရမြည်အဲ့တော့တို့ဒီအဖြစ်မှလေးရပါလဲမွေးရမြည်ဖြစ်ပါတယ်။ဘယ်မှာမွေးတာလဲဒီမှာနေတာလားပါလားဆိုမေးနေတာမွေးရမြည်ပေါ့လေ။နံပါတ်၄ကျို့ထုံးကျို့ထုံးကဂျာမန်ကျတော့ဒီမှာကျတော့ traffic လာရင်းလိုကျွန်မဘာသာပြန်ထားပါလဲ။အင်္ဂလိပ်လိုတော့ traffic လို့ပြောစင်တာပါလေ။ transportation သို့မဟုတ် traffic ပါ။အဲ့တော့ဒီမှာတော့ကျွန်မ traffic လာရင်းလိုဘာသာပြန်ပေးထားပါပါရှင်။အဲ့တော့အဖြစ်စ်မှတ်မှတ်လို့ညှောင်းနေပါလဲ။ဒါဆိုရင်တော့ကျေသုတင်ပါလဲနော်။ Okay, ကျမနဲ့ topic 1ပေါ့လေဒီအချိန်60မြောက်စာမျိုးဝဲကို number 7ကနေပြီနော်14 ठी မေကွန်လေးလေးခုကိုအတူတူဖြည့်ကြည့်ကြတာဖြစ်ပါပါရှင်အဲ့တော့ကျမရဲ့ video file လေးကလူချင်းမလို့တက်အထောက်အကူပြုကြရတဲ့ဆိုရင် subscribe နဲ့ like လေးနှိပ်ပေးပါလို့ပြောချင်ပါတယ် okay နောက် video file ကျမပြန်လဲတိုက်ဆုံးပါမယ် bye bye